ကဲအားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဆွေးနွေးပေးခြင်းတဲ့အကြောင်းကတော့လူပင်တွေအကြောင်းပဲဖြစ်ပါတယ်အရင်သင်ခန်းစာတွေမှာလည်းလူပင်လေးတွေကိုကျွန်တော်ဆွေးနွေးပေးခဲ့တာရှိပါတယ်အခုကျွန်တော်ပြန်ပြီးတော့နှွေးပေးတဲ့အနေနဲ့ပြန်လည်ဆွေးနွေးပေးပါမယ် forever ကိုလည်းကျွန်တော်တို့ကမကြာခဏသုံးနေတာဖြစ်တဲ့အတွက်ကြောင့်လူပင်တစ်ခုအနေနဲ့တည်ပြီးသားဖြစ်ပါတယ် forever လူပင်ကတော့ကျွန်တော်တို့on step ပြီးတာနဲ့စအလုပ်လုပ်မှာဖြစ်ပြီးတော့ power မပိတ်မချင်းမရက်လိုက်မချင်းအလုပ်လုပ်နေမှာဖြစ်ပါတယ် forever looping အစကနေအဆုံးကိုသွားမယ်အစကနေပြန်စားမယ်အဆုံးကိုသွားမယ်ဒီနည်းနဲ့အဆုံးစားမရှိ looping ပတ်နေမှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့အချိန်ရေအတွက်အတိအကျအလုပ်လုပ်မဲ့ looping မျိုးကိုအသုံးပြုခြင်းတဲ့ချိန်ကျရင် forever ထဲမှာသုံးလို့အဆင်မပြေပါဘူးအဲ့ဒီခါကြာလို့ရှိရင် loop တွေထဲမှာrepeat ကိုသုံးပြီးတော့အလုပ်လုပ်နိုင်မှာဖြစ်ပါတယ်ဥပမာကျွန်တော်တို့ LED မီးလုံးလေးတွေအဖွင့်ပိတ်ကိုဖွင့်ခြင်း၄ချိန်အတိအကျလုပ်ချင်တယ်ဆိုလို့ရှိရင်ဒီကောင်ကိုအသုံးပြုနိုင်ပါတယ်အဲ့တော့သူ့ကိုဖွင့်လိုက်ပိတ်လိုက်အချိန်စက္ကန့်ပိုင်းမီလီစက္ကန့်ခြားပြီးတော့ပြုလုပ်ကြည့်အောင်အဲ့တော့ကျွန်တော်အရင်သင်ခန်းစာတွေအတိုင်းပဲ LED လေးအကုန်လုံးထွန်းပါမယ်100 millisecond တစ်စက္ကန့်ရဲ့10ပုံတစ်ပုံပေါ့အချိန်တစ်ခုစောင့်ပါမယ်ပြီးလို့ရှိရင် screen clear လုပ်ပါမယ်ပြီးရင်ကျွန်တော်ပြန်ပိတ်ပါမယ်အဲ့ဒီကောင်က၄ချိန်ပဲအလုပ်လုပ်မှာဖြစ်ပါတယ် restart ပြန်ပေးကြည့်ပါမယ်အဲ့တော့ on step ထဲမှာဖြစ်တဲ့အတွက်ကြောင့် on step ထဲမှာကျွန်တော်တို့တစ်ခါပဲအလုပ်လုပ်တဲ့အတွက်ကြောင့်ဒီ looping ၄ချိန်ကိုတစ်ခါပဲအလုပ်လုပ်မှာဖြစ်ပါတယ်အဲ forever နဲ့တွားထည့်လိုက်မယ်ဆိုရင်တော့ဒီ၄ချိန်ကတစ်ခုပြီးတစ်ခုအလုပ်လုပ်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖြစ်ချင်တဲ့ဟာကိုအခု looping တွေဒီ LED လေးတွေ pass တွေသုံးပြီးတော့ကိုလိုချင်တာကိုရအောင်ဖန်တီးယူရမှာဖြစ်ပါတယ်အဲ့လိုစဉ်းစားရတာအတတ်ပညာတစ်ခုပဲဖြစ်ပါတယ်အဲ့တော့ဒီကုတ်ကလေးကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့က on step မှာဘာမှအလုပ်မလုပ်ဘူးပြီး forever စအလုပ်လုပ်မယ် forever ကိုစအလုပ်တဲ့ချိန်မှာဒီ looping ထဲကိုရောက်သွားပြီးတော့အချိန်၄ချိန် looping အစဆုံးအလုပ်လုပ်မယ်ပြီးသွားလို့ရှိရင် looping ထွက်သွားပြီးတော့ looping ထွက်တယ်ဆိုတော့ဒီ green အဆုံးရောက်သွားပြီးတော့forever looping ရဲ့အဆုံးကိုရောက်ပြီး forever ပြန်စမယ်ပြီးရင်တစ်ခါပြန်ပြီးတော့ဒီ looping ကို၄ချိန်အလုပ်လုပ်မယ်စသဖြင့်ကျွန်တော်တို့ဒီလိုမျိုး trace လိုက်ပြီးတော့စဉ်းစားယူရမှာဖြစ်ပါတယ်ကျွန်တော်တို့လိုချင်တာမရဘူးဆိုလို့ရှိရင်အဆင့်ဆင့်ကျွန်တော်တို့ဘယ်နေရာမှာမှားနေလဲဘယ်နေရာမှာစဉ်းစားတာလွဲသွားလဲဆိုတာကိုပြန်လိုက်ရမှာဖြစ်ပါတယ်ရေပိုက်ထဲမှာကျွန်တော်တို့ရေမစီးတဲ့အချိန်ကြာလို့ရှိရင်ဘယ်နားမှာစို့နေလဲဆိုတာကိုရေပိုက်မှာ trace လိုက်သလိုပါပဲအဲ့လိုဥပမာလေးအတိုင်းပါပဲဒါတော့ကျွန်တော်တို့အချိန်ရေတွက်နဲ့အလုပ်လုပ်တဲ့ looping မျိုးစားဖြစ်ပါတယ်အခုကျွန်တော်တို့အချိန်တွေပေါ်မူတည်ပြီးတော့အလုပ်လုပ်တဲ့ looping လေးကိုပြောပြပါမယ်ဒီပါဆိုလို့ရှိရင်ကျွန်တော်တို့ကဒီထဲမှာ false လို့ပေးထားတဲ့နေရာကကျွန်တော်တို့အချိန်တွေတစ်ခုကိုစစ်ဆေးမှာဖြစ်ပါတယ်တကယ်လို့ဒီ false ကိုကျွန်တော်တို့ true လို့ပေးလိုက်ရင်တော့ forever looping လို့ပဲ infinite looping တစ်ခုဖြစ်လာမှာဖြစ်ပါတယ်ဒါပေမဲ့ဒီ looping ကသူ့ဟာသူအပြင်မှာတော့အလုပ်မလုပ်နိုင်ပါဘူးခုန on step နဲ့ forever တစ်ခုတည်းမှာရှိမှအလုပ်လုပ်မှာပါ forever ကတော့သူကြီးတက်တက်အလုပ်လုပ်နိုင်တဲ့ looping ဖြစ်ပါတယ်အခုဒီလိုသာ true ပေးလိုက်ရင် forever နဲ့မထည့်ပေမဲ့ forever နဲ့ထည့်တဲ့ effect မျိုးရမှာဖြစ်ပါတယ်ဘာဖြစ်လဲဆိုတော့အမြဲတမ်းမှန်နေတယ်ဆိုတဲ့သဘောကအမြဲတမ်း looping ပတ်နေမယ်ဆိုတဲ့သဘောပဲဖြစ်ပါတယ်အခုကြည့်အောင်ဒါဆိုရင်အဆုံးစားမရှိအလုပ်လုပ်နေတာကိုတွေ့ရမှာဖြစ်ပါတယ် forever နဲ့ထည့်ထားတဲ့ effect တိုင်းပဲအတူတူဖြစ်ပါတယ်ဘာကြောင့်လဲဆိုဒီထဲမှာ true ဖြစ်နေလို့ပါအဲ့တော့ကျွန်တော်တို့ကတကယ်လို့ချင်တာဘယ်အချိန်မတိုင်ခင်ဘယ်လိုအခြေအနေမှန်နေအလုပ်လုပ်မယ်ဆိုပြီးဒီထဲမှာအခြေအနေတစ်ခုထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီထဲမှာကျွန်တော်တို့
sensor ရဲ့ value တွေနဲ့စမ်းပြပါမယ်အဲ့တော့ sound level ရဲ့တန်ဖိုးကဘယ်လောက်ဖြစ်နေဘာလုပ်မယ်စသဖြင့်စမ်းလို့ရပါတယ်အဲ့တော့ sound နဲ့ပတ်သက်ပြီးဘာတွေရှိမလဲအဲ့တော့မနေ့ကကျွန်တော်တို့ sound level ကိုစမ်းခဲ့တာရှိပါတယ်အဲ့ဒီကတန်ဖိုးတစ်ခုကိုကျွန်တော်တို့စမ်းကြည့်ပါမယ်အဲ့တော့သင်္ချာကိုသုံးစီကျင်တာဖြစ်တဲ့အတွက်ကြောင့်သင်္ချာတွေကကဏ္ဍတွေကိုsorry logic တွေကကဏ္ဍတွေကိုသုံးပါမယ်ကျွန်တော်တို့က if ကိုသုံးပြီးတော့ဟိုတနေ့ကစစ်ဆေးခဲ့တာဖြစ်ပါတယ်အခုတော့ကျွန်တော်တို့က if ကိုမသုံးဘဲနဲ့ y နဲ့မှာတစ်ခါထည့်ပြီးတော့စစ်ဆေးမှာဖြစ်ပါတယ်ကြည့်အောင်ဒီမှာကျွန်တော်တို့ကကြီးလားငယ်လားဆိုတာနဲ့စစ်ပါမယ်အဲ့တော့ sound level ကိုကျွန်တော်တို့ကဘယ်လောက်တဲ့ငယ်ရင်ဒီ LED လေးတွေအလုံးလုံးပြမလဲဘယ်လောက်တဲ့ငယ်လို့ရှိရင် LED တွေလင်းသွားမလဲဒါမျိုးစမ်းကြည့်ပါအဲ့တော့ဒါကိုကျွန်တော်တို့က forever looping နဲ့ထည့်ထားဖို့လိုအပ်မှာဖြစ်ပါတယ် on step မှာဆိုရင်တော့ဒီကောင်ကတစ်ခါပဲအလုပ်လုပ်ပြီးထွက်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီ forever ထဲမှာကျွန်တော်တို့က sense လုပ်ဖို့အတွက်ကိုထည့်ထားတာဖြစ်ပါတယ်ဒီနည်းအားဖြင့် sound level ကိုစစ်မယ်မှန်ရင် looping ပတ်မယ်မှားရင်ထွက်သွားမယ်ဆိုတဲ့သဘောမျိုးရှိပါတယ်အဲ့တော့ sound level ဒါတကယ်လို့ကျွန်တော်တို့တန်ဖိုးက100နဲ့ငယ်နေမယ်ဆိုရင်မီးလုံးကိုလင်းပြမယ်ဒါမှမဟုတ်လို့ရှိရင်သူကမီးလုံးကိုပြန်ပြီးတော့ clear screen လုပ်ပြီးတော့ပြန်ညှိလိုက်ပါမယ်အဲ့တော့ဒီ looping ပတ်နေသမျှ color ပတ်လုံးသူကဒါမှန်နေတယ်ဆိုလို့ရှိရင်မီးလုံးလင်းပြနေမှာဖြစ်ပါတယ်စမ်းကြည့်အောင်အခုကျွန်တော်တို့ဒီမှာ128ဖြစ်နေပါတယ်128ဖြစ်နေတဲ့အတွက်ကြောင့်မီးလုံးမလင်းတာပါတပြေးပြေးနဲ့ short ချလိုက်ပါမယ်တရားတဲ့ငယ်တာနဲ့မီးလုံးလင်းသွားတော့တွေ့ရမှာဖြစ်ပါတယ်တရားတဲ့ကြီးသွားတာနဲ့မီးလုံးပြန်ပိတ်သွားတော့တွေ့ရမှာဖြစ်ပါတယ်တခါကျွန်တော်တရားတဲ့ပြန်ငယ်လိုက်ပါပြီအဲ့လိုအလုပ်လုပ်တာကျွန်တော်တို့ forever ထဲမှာထည့်ထားလို့အလုပ်လုပ်တာဖြစ်ပါတယ်အဲ့တော့ on step ထဲမှာထည့်ထားရင်တော့စစချင်းတစ်ချိန်ပဲစစ်တာဖြစ်တဲ့အတွက်ကြောင့်ပထမဆုံးတစ်ချိန်မှာတရားတဲ့ငယ်လို့ရှိရင်တစ်ခါအလုပ်လုပ်ပြီးတော့ဒါနဲ့ပြီးသွားမှာဖြစ်ပါတယ်အခုကကျွန်တော်တို့က hardware တွေကိုအလုပ်လုပ်တဲ့အချိန်မှာတကယ်တော့ forever ထဲမှာပဲအလုပ်လုပ်မှာဖြစ်ပါတယ် on step မှာစစချင်းစစ်ဆေးခြင်းတဲ့အလုပ်တွေကို on step ထဲမှာထည့်ပြီးတော့ setting ပေးထားမှာပါတကယ်လုပ်တဲ့အချိန်ကျရင်တော့ forever ထဲမှာကျွန်တော်တို့ဒီ sound level ကိုဖတ်မယ်ပြီးရင်စစ်ဆေးမယ် sound level ကျွန်တော်တို့လိုချင်တဲ့တန်ဖိုးထဲမှာရှိသလားရှိလို့ရှိရင်ဒီ looping ပတ်ပြီးတော့ဒါလေးကိုပြနေမယ်မရှိတော့ဘူးဆိုတော့ထွက်သွားပြီးတော့ screen ကိုကျွန်တော်တို့ရှင်းပြမှာဖြစ်ပါတယ် LED မီးလုံးလေးကို offline မှာဖြစ်ပါတယ်ဒီသင်ခန်းစာလေးကိုစမ်းကြည့်ပါပြီးရင်ကျွန်တော်တို့ assignment တင်တဲ့စီမှာတင်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်